Venezuela နိုင်ငံမှာအခြေခံစားသုံးကုန်တွေအတော်လေးပြတ်လတ်နေရကြောင့်ဩဂုတ်လ2ရက်နေ့မှာဂျုံကားတစ်စီးကိုလူတွေဝိုင်းလုခဲ့ကြပါတယ်။အရှေ့ပိုင်းပွာတိုလာခရုစ်မြို့မှာကုန်ကားနဲ့တင်လာတဲ့ဂျုံတွေကိုလူတွေအမြန်ဆန်ချနေတာကိုတွေ့ရပါတယ်။သတင်းတွေမှာဖော်ပြချက်အရကုန်ကားဟာမြို့ရင်းစည်းကိုရောက်ရှိလာပြီးအဲ့ဒီမှာမြို့ပြန်တွေကလည်းဂျော်ရီတွေကိုယူဖို့ရောက်လာကြတာဖြစ်တယ်လို့သိရပါတယ်။လူရဲမှုကိုတားမဲ့လုံခြုံရေးနဲ့ရဲတွေတရားမှမရှိဘူးလို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်မရွှေရီဝင်းပါ။